ဆရာဒေါက်တာထွန်းကန်းခုလို VOA မှာဖြေကြားပေးတာအများကြီးကျေးဇူးတင်ပါတယ်ဆရာအခုဆရာတို့မြန်မာနိုင်ငံမှာပေါ့နော်ဆရာစိုက်ပျိုးရေးနဲ့ပတ်သက်ပြီးတော့အခု COVID-19 ရောဂါတွေဖြစ်နေတဲ့အချိန်ကတော့စစ်ဖြစ်စကရိယာတွေနဲ့ပံ့ပိုးပေးဖို့လိုရပေါ့နော်ဆိုတော့အကြီးကြီးမားမားမစင်စားပဲနဲ့တနိုင်တစ်ပိုင်းကိုဘလို့လေးစက်ပစ္စည်းတွေကိုဘလို့ပုံစံနဲ့ဒီစိုက်ပျိုးရေးကဏ္ဍအတွက်ပံ့ပိုးပေးလို့ရတယ်ဆရာဟုတ်ကဲ့ကြည့်လိုက်လို့ရှိရင်တော့စက်ပစ္စည်းတွေကလွန်လန့်သွားတော့ဘလို့မျိုးကုန်နဲ့ဘလို့အများကြမလဲနော်ဆိုတော့အတိုင်းဒါတစ်ခုသိန်း30ပတ်ဝန်းကျင်ဆိုလို့ရှိရင် transit ကလေး transit design တော့ဝယ်လို့ရတော့နော် transit ဝင်လို့ရတယ်သိန်း30လောက်ကုန်မယ်ဆိုလို့ရှိရင်ကျွန်တော်ဒရိုင်ယာလေးတွေဝယ်လို့ရတယ်ဒရိုင်ယာဆိုရင်အချောက်ခံစက်ဒါနဲ့လိုတယ်ကျွန်တော်ယာသူရမမှန်ဘူးလေကျွန်တော်ရိတ်ပြီးမှကနောက်ပြီးတော့ခုနကျွန်တော်ပြောတယ်ယာသူရသူကျွန်တော်အစိုးမရတော့ရိတ်သိမ်းချိန်ဆိုင်ပြိုးချိန်မှာဟောက်ပြန်ရိတ်ဆိုင်ပြိုးချိန်မှာမိုးခုံသွားမယ်ရိတ်သိမ်းချိန်မှာမိုးတွေရရွာလာမယ်အဲ့ဒီမှာဒုက္ခရောက်တော့ပဲဗျာရိတ်ဟောစားဖို့ဆိုင်ပြိုးချိန်မှာရေလိုမယ်ဆိုရင်ရိတ်စစ်သိမ်းတွေနဲ့မြေရောက်ရေတွေနဲ့စက္ကရာနဲ့တင်ပေးလိုက်ဒီတဲ့ချိန်မှာမိုးရွာမယ်ဆိုရင်ဒါတဲ့မိုးမရွာခင်မှာကျွန်တော်တို့ကစက်ကရီယာနဲ့မြေမြန်ဆန်းဆန်းရိတ်သိမ်းချွေလေးလိုက်အဲ့တော့ဒီစားတွေကကျွန်တော်တို့ကယာသီးမှုလို့လည်းကျွန်တော်တို့သိုးဝါယာသီးလို့ရှောင်ရံရောက်တယ်နောက်ပြီးတော့ဒီလုံသမားတွေရှားတဲ့ဟာကိုလည်းကျွန်တော်တို့ဖြည့်ဆင်းတယ်ဘလော့ကုံလဲဆိုတော့ပုံနေလက်သမားကတော့လက်တူမျိုးမြတ်ပြီးအပြားမကိုကျွေးထူနေတဲ့လက်သမားလက်သမားကိုသွားပြီးတော့ကျွန်တော်တို့ဒါကိုလုပ်မယ်ဆိုတော့စိတ်ကူးရင်ဆန်တယ်လို့ပြောမယ်ဒါမဲ့ကျွန်တော်တို့ကလက်သမားတစ်ယောက်မနိုင်ရင်အုပ်စုလိုက်လက်သမားtax food ခေါ်တော့လည်းဒါမှစိတ်ဝင်စားလည်းဒါမှအဖွဲ့အစည်းဖွဲ့လိုက်ပြီးတော့အဖွဲ့အစည်းကနိုင်ငံတော်ကအဖွဲ့အစည်းကိုမူတည်ပြီးတော့ဂျပန်မှာဒီလိုပဲလို့ဂျပန်ကကျွန်တော်ပြောခဲ့တဲ့ core facility တွေဒီဒေသအထူးမှာတစ်ခုပဲစောက်ပေးတယ်။နောက်ဒါမှအဖွဲ့အစည်းကထိန်းသိမ်းတယ်။ဒါမှအဖွဲ့အစည်းကအားလုံးလည်းဒါမှတွေလာသမျှတော်ပြီးစီးတွေကို secure တက်စင်ထုတ်ထုတ်ပို့ပြီးတော့သိမ်းပေးတယ်။ဒီလိုဒီလို honesty နဲ့ reality တိုက်မိချစ်တဲ့စိတ်ကလေးတွေရှိတဲ့တော်လည်းဒါမှတွေအများကြီးရှိပါတယ်။အဲ့လူငယ်အဖွဲ့အစည်းလေးများဖွဲ့စည်းမယ်။ကျွန်တော်ထင်ရှားမြင်သာတဲ့အဖွဲ့တော့ water user group ဆိုတော့ထင်ရှားတယ်ဆရာမ။ဒီ water user group ကရေရရှိရမှာနေမှာဒေသမားတွေအစုအဖွဲ့လေးတွေကဥဆောင်ပြီးလုပ်တာ။အဲ့ဒါအဲ့ဒါအဖွဲ့လေးတွေကသူ့အဖွဲ့လေးထင်ရှားတယ်ကောင်းတယ်။ဆိုတော့အဲ့လိုမျိုးတွေကကျွန်တော်ဒေသမားအစုအဖွဲ့ကိုဒီ set PC လေးတွေကိုတက်ဆင်ပေးလိုက်မယ်။သိအများဆုံးတံပေါ့ခုနဆရာမပြောတဲ့ကတွက်ကြည့်ရင်သိ4-5000ပြင်မရှိဘူး။ဆိုတော့သေးစားလေးတွေသိ4-5000ဆိုဘာရှိမှလဲဆရာမ။အခုဆိုရင်သူတို့နိုင်ငံတော်ကပံ့ပိုးမှာတန်ပေါင်း100 billions တရာကိုသူတို့ခွဲဝေပေးဖို့ဆိုတော့နဲ့သူအနေနဲ့တော့သူတို့ကတော့ဒီမြို့စီလေးတွေပေးပြီးတော့ home garden လေးတည်ဆောင်ဖို့လုပ်တာပါဗျာ home garden လေးဒါလေးကျွန်တော်ထောက်ခံတယ်ဒါလေးကျွန်တော်တို့လိုအပ်တယ်ရေသမားတွေမှာဘဲမှမသွားတဲ့ဟာအိမ်ထဲမှာအိမ်ကိုယ်အိမ်ခြံလေးလုပ်ပြီးတော့ home garden လေးနဲ့စိုက်ပျိုးစမယ်အဆင်ပြေတယ်ကိုယ်အိမ်လည်းဆင်ပြေတယ်အဲတခြားလည်းသွားမရဘူးဒါပေမဲ့ထွက်လာတဲ့ဟာကိုဒီဥစားကိုဘယ်လိုစိတ်ပက်လုပ်မလဲဆိုတော့ the body knows ဘယ်မှမသိသေးဘူးဒါပေမဲ့အဲ့ဒါလည်းပေးအဲ့ဒါပေးတာလည်းသိပြီးတော့ကြားမှာမဟုတ်ဘူးစောစောကဒီမျိုးစည်လေးတွေပြတာဒီတရားတွေပဲသူစိုက်လို့ဆင်ပြေသွားမယ်ဒါပေမဲ့တကယ်လို့ခုနစက္ကရာဆင်ပြေးလိုက်လို့ရှင်ဒီစက္ကရာတွေသူထိမ့်သိမ့်တဲ့ကာလအလျောက်ကြိုက်တွဲတဲ့လူရဲ့အကျိုးရှိတဲ့လျောက်ကိုရေရှည်မှာဒီတဲ့သမားစုရဲ့မနိုင်ဝင်ထမ်းနေရတဲ့ကွာဟာကိုကူညီမှာဖြစ်တဲ့အတွက်ဒီစက္ကရာကိုယခုတည်းကအဲ့ဒီအဖွဲ့အစည်းလေးတွေများတက်ဆင်ပေးမယ်ဆိုရင်ဒီစားတော်တော်ကိုအဆင်ပြေတဲ့လုပ်ငန်း second option ဒေသမားဒီ ready မရှိသေးဘူးတိပညာမရှိ maintenance မလုပ်တတ်ဘူးဆိုရင် second option ကကျွန်တော်တို့အင်္ဂလိပ်လိုတော့ leverage ပါဆိုမှိုင်းပြီးလိုက်တဲ့ unit ခုကိုတိုးပေါင်းအောင်လုပ်တာပြီးလိုက်တဲ့နိုင်ငံတော်ပေးတဲ့ပစ္စည်းပစ္စည်းကိုမျိုးစည်းလေးမျိုးစားဝေးပြီးပေးလိုက်တာမှဒါနဲ့နန်းဆုံးသွားမယ်စားဒီ leverage ကိုလည်းဒီနိုင်ငံတော်ရဲ့ပေးတဲ့ပတ်စံကိုအတိုးပွားပြအောင်ဆိုရင်ဘယ်လိုတွေလောက်တက်လဲဆိုရင် contract farming ခေါ်တဲ့နိုင်ငံတော်မှာရှိတဲ့ contract farming လုပ်နေတဲ့ Myanmar Rice Federation မြန်မာနိုင်ငံစံတမတင်းဖွဲ့ EA ရှိွားလို့ဟိုဆောက်စား company ကြီးတွေအများကြီးရှိတယ်เนาะဒီ contract farming နေတာ contract farming ဒီစနစ်ကြတယ် data နဲ့စင်းစရာထင်သာမြင်သာအင်းအတင်းနေတာဆက်လို့စက်ကြီးရဲ့ကန်တွေတာဆက်လို့အကျိုးရှိအောင်လေသမားမြင်တဲ့လူပဲဆိုင်သူတို့ကအားလုံးစင်းအင်းအားအင်းအားနဲ့စိုက်ပြီးတော့များနှုတ်တစ်ဖက်ကျိုးစီးပွားတိုးပွားပြီးတော့လုပ်မယ်ဆိုရင်ဒီငွေစီပြောက်ပြတ်မသွားဘူးသူတို့စွရင်စရာခုနပေးတဲ့ငွေစီခင်သာမင်သာရှိမြရေရှည်ခံမယ်ဒါမှမဟုတ် UNOPS ခေါ်တဲ့ကုလသမဂ္ဂထောက်ပံ့ Lift Funds ခေါ်တဲ့ဟာတွေ USAID ဆိုတဲ့ဟာတွေ JICA QUICA ဆိုတဲ့ NGO တွေအများကိုအပြီးကိုထောက်ပံ့တယ်ဒီအဲ့ပုဂ္ဂိုလ်အဲ့အဖွဲ့အစည်းတွေနဲ့စောစောက COVID ထောက်ပံ့နေများပေါင်းစပ်ပြီးတော့အဲ့ရပညာရှင်တွေနဲ့ပဲလို့ထင်သာမြင်သာရှိတဲ့
မပြောက်ပြက်မပျက်စီးတဲ့ရေရှည်ခံတဲ့စိုက်ပျိုးကုတ်ထုတ်လုပ်ငန်းကြီးတစ်ခုလုပ်ကိုကောင်းကောင်းလုပ်လို့ရတယ်ဆရာ။ကောင်းလို့ရတယ်။အစိုးရကဒီဘီလီယံတရာစိုက်ပျိုးခံတာအတွက်ပေးမယ်ဆိုတော့ဒီဟာမှာသူတို့ကအထက်ကဒီဟောပေါ့နော် Home Garden လို့ခေါ်တဲ့ဗမာလိုတော့ဒီကိုဟိုအိမ်နောက်ဖေးဈေးဆိုင်တည်တဲ့အလုပ်ပေါ့။ဆိုတော့အဲ့လိုမျိုးလေးကိုမြန်မာနိုင်ငံမှာလုပ်ရင်ရောအောင်မြင်ဖို့လမ်းရှိပါသလား။အဲ့ဒါလေးနည်းနည်းပြောပြပြပေးပါရှင့်။ဒီကတဲ့ဘုရားကောင်းဆောင်ကြီးကိုကျော်စာအင်တော်ဖေးဈေးဆိုင်တည်။သူကစာပြီးတည်းရဲ့ဆိုကိုလုတ်ခိုင်းတာ။ဒါပေမဲ့အခုဘာဖြစ်လို့ဒီဥစ္စာဒီလိုမျိုးမလုတ်ကြသလဲဆိုရင်ရေအကန့်အသတ်ရှိတယ်။စိုက်ပြွေးရတဲ့အချိန်မီးမရနိုင်ဘူး။စိုက်ပြွေးရရနိုင်အောင်စီမံပေးဖို့လိုတယ်။နောက်ပြီးတော့သူတို့ဒီလုတ်တဲ့လူတွေရဲ့နော်ဒါဈေးကွက်ပေါ့နော်ထွက်လာတဲ့ဟာကိုကျွန်တော်တို့ကထွက်လာတဲ့ကော်မစီကိုတူတူကန်ကန်ငရုတ်လုတ်မယ်၊ရုတ်တီလုတ်မယ်၊ချင်ပေါင်လုတ်မယ်အလုံးဒါပဲလို့ပဲဘူးပဲဖီုံတခွာအလုံးတပြိုင်နဲ့ထွက်လာတောက်လို့မရဘူးစားတဲ့လူကလည်းအတိုင်းအတာတစ်ခုပဲစားမှာဘိုက်ပြင်ဝဲမရှိတော့ဒါတော့ဒါရီကကျွန်တော်အင်္ဂလိပ်မှာကြုံတယ်အင်္ဂလိပ်မှာလည်းခင်းကျင်သေးတယ်တပုံတစ်ကောင်ပြည်လင်းပို့တဲ့ပြန်ပင်တရုတ်ပြည်ပို့လို့မရတဲ့ခါကျတော့တပုံတစ်ကောင်နဲ့ဒီတိုင်းပုတ်သွေးပျက်စီးသွားတယ်လေတော့လုတ်ပြီးတော့ရာမြောက်တဲ့ဟာမျိုးတွေဒီလိုမျိုးဖြစ်သွားမဲ့ဟာကဘာလဲဆိုတော့ value chain စပြီးတော့စိုက်တာနေပြီးတော့ဈေးကွက်အစီမံလိုတာပေါ့ဆရာမရဲ့အခုကဈေးကွက်တွေရတယ်ပြင်ပမှာပိတ်နေတော့ border ပိတ်နေတော့ဖွက်လာတဲ့ဟာတော့ဒီဘာပြပြလူတွေဝအောင်စားမှာနော်။ဒါမှမဟုတ်ရေရှင်မှာတော့ဒီဖွက်လာတာကိုကျွန်တော်တို့ကနိုင်ငံတကာလိုအပ်ချက် standard နော်ဒီ residue ပဲခေါ်တဲ့အစိတ်တော့ကင်းတဲ့ဒီနန်တွေနဲ့ထုတ်နိုင်မယ်ဆိုရင်တော့ဈေးကွက်ရှာနိုင်မယ်ဆိုရင်တော့တော်တော်ကောင်းတဲ့အလားလာကောင်းတဲ့စိုက်ပြေးထုတ်လို့ရလုံငန်းတစ်ခုပါပဲဒီဥစ္စာ။သို့တော့ဒီဥစ္စာကိုဘလူးအလုပ်မှာလဲဈေးကွက်ဘလူးလောက်ပါဆိုရင်တော့ဒီနေ့ကျွန်တော်တို့အနေထားဈေးကွက်အနေထားကြည့်လိုက်ရင်တော့အားရစရာမရှိဘူးဆရာ။ဒီနေ့အားလုံးကဒီ pilot track ခေါ်တဲ့ယူနှစ်ခုနှစ်ဖက်စာချုပ်ချုပ်ထားတဲ့ဈေးကွက်မှာမဟုတ်ပါဘဲနဲ့သူတို့ချရာဈေးကိုသူတို့ပေးတဲ့ကြိုက်သူတို့ပေးတဲ့ဈေးမှာယူနေရတဲ့ဈေးကွက်သွားလုံလုံနေရတဲ့အတွက်ဒီဈေးကွက်မရေမရမသိမရှာမှုအောက်မှာလည်းကျွန်တော်တို့ကဒီစိုက်ပျိုးရေးကမတွေ့တဲ့တာလည်းရှိတယ်။ဆိုတော့ဈေးကွက်ကိုလည်းဟိုရေနဲ့စက္ကရာလိုသလိုဈေးကွက်ကလည်းအဓိကပဲဒီပစ္စည်းတွေကိုသတ်မဲ့ဈေးကွက်ကိုလည်းနိုင်ငံတော်ကအပြန်လန်စီးပွားရေးကိုတာစနစ်မဟုတ်ဘူးကျွန်တော်တို့သူပေးသမျှယူရောင်းရမယ်စနစ်ထက်အပြန်လန်အချိန်မီရွေးကိုကျွန်တော်တို့ကအချိန်နဲ့ကိုက်စိုက်ပျိုးထုတ်လုပ်နိုင်တဲ့သူတို့လိုချင်တဲ့ပစ္စည်းကိုကျွန်တော်တို့ကအချိန်ကိုက်စီမံထိုက်ပျိုးထုတ်လုပ်နိုင်တဲ့စနစ်မရောက်မရှင်းဒါလိုပဲပြောလို့ရမယ်ဆရာမခုရီမရောက်သေးဘူးဆရာဘယ်လောက်မှမရောက်တဲ့ချေဟိုချေနှစ်ပေါင်းများစွာ90လောက်တည်းကယနေ့ထိပဲတရုတ်ပြည်ပြည်ဒေသမှာကိုကဒီစီဝိုင်းသမားတွေပေးသမျှယူပြီးတော့လုပ်နေရတဲ့အနေထားအနေလွတ်မယ်အခုကတော့ဘလို့ကပိတ်လိုက်တဲ့အတွက်ပိုတော့ဆိုးလို့ပါဆိုးသေးတော့ဆရာနော်ဟုတ်ကဲ့ဆရာဟိုရင်ဒီအိမ်နောက်ဘေးဈေးဆိုင်တည်တဲ့ဥစ္စာဥပမာလေးနည်းနည်းပြောပြပေးပါဆရာဘယ်နိုင်ငံမှာလုပ်နေလဲဆရာဟောအဲ့ဒါကကျွန်တော်တို့အိန္ဒိယနိုင်ငံမှာအိန္ဒိယဆိုတာကဒီလောက်ကိုသူတို့တန်သမားတွေကိုပေးလောက်တာတော်တော်ကြာပြီအိန္ဒိယနိုင်ငံကြီးရဲ့ကောင်းဆောင်တွေဒီအလုံးကိုအုံနောက်ပြည့်တယ်သူတို့အားလုံးကိုရေရအောင်လုပ်ပြည့်တယ်တပြည့်တော့အိန္ဒိယကြီးမားတဲ့ဟာရောရေအားလုံးရောက်တယ်ရောက်တော့လူတွေကအိမ်ငွေနဲ့မှာသီးနှံနေဆိုင်ကြတယ်နောက်စားသုံးတဲ့ demand ကလည်းသူတို့ဒီအားလုံးကဟင်းသီးရစားတဲ့စားသုံးတဲ့ပြည်သူပြည်သားများဖြစ်တဲ့အတွက်သူတို့ပြည်ထဲမှာဝင်အဆင်ပြေတယ်ကျွန်တော်တို့ပြည်ထဲကတော့ဟင်းသီးရစားတဲ့လူကတိတ်မရှိတော့ခုနပိုရှန်တဲ့ဟာဒီ surplus တွေပိုတဲ့ဟာကိုကျွန်တော်ဘလို့ဒါကိုအကျိုးရှိအောင်ထွက်ကုန်နေနဲ့ဘလို့လို့မလဲဆိုတာပဲရေးကြည့်ပါတယ်ဆရာဟုတ်ကဲ့ပါဆရာဆိုတော့ home garden ကဒီအိမ်နောက်ဘေးဈေးဆိုင်တည်တဲ့သဘောပေါ့နော် home garden ဆိုတာလည်း project တွေနဲ့ထွက်လာတဲ့ portion နဲ့ပစ္စည်းတွေကိုဘလို့လို့ရင်ကောင်းမလဲဆရာအကြံပေးပါဒီရှမ်းပြည်မှာရှမ်းပြည်ရဲ့ကျွန်တော်ကလောအောင်မန်ကလောအိန္ဒိယအဲ့ကနေဆင်းသွားမှာဆိုရင်မိုင်၄၅00ဝေးမိုင်၃၄00ဝေးမှာရှိတဲ့ကလောအော်လိုက်ကောအထိဒီတောင်တရားလမ်းမကြီးတိုင်းသွားမယ်ဆိုရင်ဂေါ်ဘီကင်းနေအားလုံးဂေါ်ဘီကင်းနေအားလုံးကယနေ့အောင်ရင့်မဲ့ရိတ်သိမ်းတဲ့ခါကျတော့စားဈေးကွက်မရှိဘူးပြုတ်ဈေးကွက်ပိတ်လိုက်တဲ့အတွက်အခုနောက်ပိုင်းမှာသူ့လိုပဲတန်ဖိုးရှိတဲ့ပြည်မှာတရသီးတရသီးကကျွန်တော်ထည့်တဲ့သီးဒီတစ်လုံးကနေဆို900လောက်ရှိတာနည်းလာမဟုတ်ဘူးသီးတာမှဒီရက်ဆောက်တို့ကျွန်တော်တို့ဒီဇိုင်းတို့တောင်ကြီးပတ်လဲဟိုပုံးပတ်လဲမြင်မဆုံးကျွန်တော်တို့တရချံကြီးတွေမလေးပအောင်ရင်မေရာကြောင်ကြောက်စဲစင်းကိုင်းတော့မြေသားအဲ့မှာတရက်ချန်နေဒီမောချင်းအပြည့်ပဲမမဘကုမစုံရင့်မဲ့ရိတ်သိမ်းပြီဒါပေမဲ့ဒီတရက်အသေးသေးဒီရုပ်ပြရာစီပိတ်ကထားတဲ့အတွက်ယနေ့တို့တို့မှာ
ဒီတတိယတို့ပြည်တွင်းမဲ့လက်ရောင်းရတယ်ကျွန်တော်ကတော့လေးလွင့်ဆုံးရှုံးပေါ့နော်အဖေရဲ့သခွားဒီတိုင်းမှာပဲခရမ်းကျင်မကြခင်လာတော့မယ်အလူတွေရှမ်းပြည်မှာရိတ်တော့ပဲရင်းနေထွက်တော့မယ်စသည်တိနံနေအားလုံးဒီကျင်းကတော့ထခဏပေါ့ထမခံတဲ့တိနံနေဖြစ်တဲ့အတွက်ဒီတိနံနေဒီလိုရိတ်သိမ်းပြီးတော့ဈေးကွက်မှာရှေ့မလာလို့ရှိရင်နိုင်ငံတော်စုအနေနဲ့ဘာလုပ်မလဲဆိုတာဒါစုအတောင်မှဖြစ်သွားပြီအကျိုးရှိအောင်ဘလို့မစီမံသေးဘူးကြောက်ဂျပန်ဘလို့စီမံလဲခုနကဒီ previous shock ကိုလည်းတိုက်နေပြီနဲ့ဒေသတစ်ခုမှာလွန်ခဲ့တဲ့နှစ်ပေါင်းရာကျော်တည်းကအစုအဖွဲ့တန်းသမားကို task force တွေဖွဲ့ပြီးတော့ cold storage facility တစ်ခု previous shock 50ဆိုရင်အခု50 previous shock တိုင်းမှာတလုံးတိဆောက်ပြီးတဲ့တန်းသမားဒီအချိန်မီသူထွက်လာသမျှတင်းလာဒီကနေ့ပြဆံမကျွန်တော်ပြောနေတဲ့အခုထွက်သမျှကိုသူကအလုံးသူအဲ့ဒီဌာနသွားပို့ပေးဌာနအလုံးတင်းစီထုတ်ပို့စေချောတန်းစင် grading ခွဲထုတ်ပို့ပြီးတော့ market ရောက်ပို့ပေးစိုးရလို့ပြီးဒီစိုးရနေပြီးတော့ဆောက်ပြီးတဲ့မှာမှာဒီကဒီတမမကွန်ပျူတာကြီးဦးစီးပြီးလုပ်ပြန်။ဒါဂျပန်ဆိုတော့ဒီအစာဦးဆောင်နေကျွန်တော်တို့အစာဦးဆောင်တော့ကျွန်တော်တို့ဘာလုပ်မလဲ။တလောက်မကွန်ပျူနဲ့ charge ကအကုန်နဲတဲ့ core facility ပေါ့ဗျာ။ inlet outlet လောက်ရှိတဲ့ air con တွေ။ air con တွေကိုအခုကကျန်းကျင်တိနံခင်းတဲ့ကျန်းကင်းရဲ့အောက်ကနေ inlet တစ်ခုတွင်းပြင်မယ်။ air con နဲ့ဂိုဒေါင်ရဲ့ air con တွေ outlet နဲ့ထွက်မယ်။ဒီလို cost တွေအများကြီးလုံနိုင်။ cost တွေမလုံနိုင်ဘူး။ဒါတိတ်ဘော်ဒေါ်လူကများမယ်ဆိုရင်အချောက်ခံမယ်။ရှမ်းပြည်မှာနေရောင်း24နာရီ77နာရီတနေ့လုံးကြောင်းနေဆိုအချောက်ခံပြီးတော့အချောက်ခံပစ္စည်းတွေကိုကျွန်တော်တို့ကဘလို့ပက်ကင်းတိမ့်တိမ့်ဘယ်ဈေးကွက်မှာသွားမလဲဆိုတာကိုကျွန်တော်စဉ်းစားမယ်။ဒုတိယနေ့ပေါ့နော်။တတိယနေ့ကတော့ perishable လောဝဖြစ်နေတဲ့ juice ဖြစ်နေတဲ့တရေသီးလိုဟာမျိုးတွေခဲငင်လိုဟာမျိုးကျတော့တစ်ခါတည်းတရေသီးဆိုရင်ကျွန်တော်တို့ကနှစ်ထုတ်ပြီးတော့ juice တွေလုတ်ထုတ်လို့ရတယ်။ကိုယ်သက်ဆေးပါညာတခြားလောဝပေါ့ preservation တွေလုတ်ပြီးတော့များလုပ်နိုင်လို့ဆိုရင်တော့ဒီစားရှေ့မှာအလားလားရှိတဲ့ဟာခဲငင်လိုက်တိုင်းမှာအလားတူဒီခဲငင်တွေအားလုံးကိုပြုတ်ပြီးတော့ကျွန်တော်တို့ကketchup ပေါ့ခရင်း sauce လို့ပြီးတော့နိုင်ငံတကာပို့မယ်ဆိုရင်တခြားသူပြောတာကျွန်တော်ရှိတယ်တကယ်လုပ်မယ်ဆိုရင်လုပ်မယ်သူရှိဘယ်က17တန်းလောက်စိုက်တယ်စီတွက်သီးနှံက14တန်းလောက်စိုက်14 5တန်းလောက်စိုက်တယ်အလုံး25တန်းလောက်စိုက်တယ်နော်25တန်းလောက်စိုက်တဲ့ဒီဟာတွေဘယ်သီးနှံတွေအမေရိကန် market တွေမှာသွားကြည့်လို့ရှိရင်စဉ်းစားလေသမားအကုန်လုံးဝယ်ဝေးပြီးစားလို့ရတင်တင်ဘူးလေးတွေပြုတ်ပြီးတော့တခြားသိမ်းစီးပြီးတော့ရောင်းတာလေยาမျိုးတွေပေါ့ဆရာမဒီမှာပဲရှုပ်ပြီဆိုရင်လည်းလက်တက်ကိုရှုပ်နေတိုင်းမှာခံရအောင်เนาะဆိုတော့အဲ့ရမျိုးတွေကိုကိုစီတွေကိုနောက်ပိုင်းမှာဒီတိုင်းပြောနေတဲ့ဒီနေ့ဒီပြောလို့မဆုံးနိုင်ကြပါဘူးယာပစာပြားမှာ belly added တကယ်တော့ခုလိုမျိုးကျင်းနေကြကြရင်ဘလူးမှကဲမဲ့သူမရှိတဲ့အနေထားဖြစ်နေပါစေဟာလောက်ဆရာကြီးပေါ့เนาะဟုတ်ပါဘူးဆရာကြီးဟုတ်